ဖေဖော်ဝါရီလ5ရက်နေ့ကျရင်လွှတ်တော်2ရက်စလုံးရဲ့ရှေ့မှောက်နိုင်ငံတော်အခြေပြမင်းကိုပြောကြဖို့အောက်တိုဘာဥက္ကဋ္ဌနန်စီပလိုစီရဲ့ဖိတ်ကြားချက်ကိုသမ္မတထရမ်ကလက်ခံလိုက်ပါတယ်။မိခင်ပြောင်စုမှာ35ရက်ကြာအစိုးရရန်တရားတစိတ်တစ်ပိုင်းပိတ်ထားရကနေပြီးတော့ယာယီပြန်ဖွင့်ခဲ့ပြီး3ရက်ကြာမှကလို့ဖိတ်ကြားလိုက်တာပါ။ဒီတော့တွင်သမ္မတထရမ့်အနေနဲ့တူတီဆချင်တဲ့မက္ကဆီကိုနယ်စပ်ကတတိုင်းအတွက်ရန်ပုံငွေရဖို့အကြိမ်နဲ့ကြိုးစားနေရတယ်လို့2016ရွေးကောက်ပွဲမှာရချားချောင်းဝင်နောက်ဆက်မှုရှိမရှိအထူးစုံစမ်းမှုတွေနဲ့သူ့ရဲ့စီးပွားရေးလုပ်ငန်းတွေဟာအဂတိလိုက်စားမှုဥပဒေကိုချိုးဖောက်မှုရှိနေဆိုရယ်ဆွဆွဲပြီးတော့တရားစွဲဆိုမှုတွေနဲ့ရင်ဆိုင်နေရတာလည်းဖြစ်ပါတယ်။သမ္မတထရမ့်ရင်ဆိုင်နေရတဲ့ခက်ခဲတွေနဲ့ပတ်သက်ပြီးတော့အင်ပီယိုသတင်းတောက်ပက်ချီဝီဒါကူဆာဝါသတင်းပေးပို့ထားတာကိုဒေါခင်မျိုးသက်ကပြောပြပေးပါလိမ့်မယ်။အစိုးရရန်တရားယာယီပြန်ဖွင့်ခဲ့ပြီးတဲ့နောက်မှာနေဆက်လုံခြုံရေးဆိုင်ရာအပေးအယူတွေအတွက်လွှတ်တော်ကနေဥတီလှုပ်ဆောင်နေပါပြီ။တကယ်လို့ February 15ရက်နေ့ရောက်တဲ့အထိသဘောတူညီမှုမရသေးရင်တော့သမ္မတထရမ့်ကအစိုးရရန်တရားကိုနောက်တစ်ခါပြန်ပိတ်တာဒါမှမဟုတ်နိုင်ငံတော်အရေးပေါ်ကြေညာချက်တွေကိုလုပ်မယ်လို့ပြောပါတယ်။အင်မီပြောခွင့်ရ Sarah Sanders ကThe president doesn't want to go through another shutdown. သမ္မတကနောက်တစ်ချိန်အစိုးရရန်တရားပြန်ပိတ်တာမျိုးမဖြစ်စေချင်ပါဘူး။ဒီလိုဖြစ်သွားဖို့မဟုတ်ဘဲတကယ်ဖြစ်စေချင်တာကအမေရိကန်ပြည်သူတွေကိုအကာအကွယ်ပေးဖို့နဲ့လုံခြုံမှုရှိဖို့ပါ။တကယ်လို့နေဆက်လုံခြုံရေးအတွက်ဒီမိုကရက်တွေထိန်းချုပ်ထားတဲ့အောက်လွှတ်တော်နဲ့သဘောတူညီမှုရခဲ့ရင်တော့သမ္မတထရမ့်ဟာသူ့ရဲ့ဥပဒေမူကြမ်းကိစ္စအတည်ပြုနိုင်ရေးအတွက်အခက်အခဲတွေနဲ့ရင်ဆိုင်ရအောင်မှာဖြစ်ပါတယ်။ George Washington တက္ကသိုလ်ကစတီဗန်ဘီလတ်ကတော့ Gridlock is one component of what ဘူးကြုံရတဲ့အခက်အခဲတွေထဲမှာဒါကလည်းတစ်ခုပါနေပါတယ်။အဓိကကတော့အင်ပီရိုထဲမှာကိုဗျံမာတာဖြစ်နေတာပါ။အထူးစုံစမ်းစစ်ဆေးရေးမှုမူလာရဲ့စုံစမ်းစစ်ဆေးတာကိုခံရတဲ့အပြင်ဒီမိုကရက်တွေဘက်ကလည်းပြင်းပြင်းထန်ထန်စုံစမ်းမှုတွေလုပ်လာမယ်ဆိုတာတနည်းဖြစ်စရာမရှိပါဘူး။2016သမ္မတရွေးကောက်ပွဲမှာရုရှားဂျာဝင်နှောက်ယှက်မှုဆိုင်ရာအထူးစုံစမ်းမှုရောဘတ်မူလာရဲ့စုံစမ်းမှုတွေနဲ့ဆက်နွယ်ပြီးသမ္မတနဲ့ပတ်သက်သူတွေတဲကဆက်ထမမြောက်ရာဇဝတ်ကြောင်းရအဆက်ဆွဲခံရသူကတော့ထရမ့်ရဲ့အကြံပေးလေးဖြစ်ရင်းနှီးတဲ့မိတ်ဆွေလေးဖြစ်တဲ့ရောဂျာစတုန်းပါ Clinton မဲဆွေအဖွဲ့အီးမေးလ်တွေကိုရုရှားကခိုးယူပြီးအတိုက်ခံတွေအတွက်အကျိုးရရှိအောင်ဖောက်ချခဲ့တဲ့ WikiLeaks website နဲ့ Trump အဖွဲ့ကြားသူပါဝင်ခဲ့တဲ့အခန်းခဏနဲ့ပတ်သက်ပြီးလွှတ်တော်ကိုလိန်လေထွက်ဆွမှုနဲ့ပြီးခဲ့တဲ့သတင်းပတ်တည်းမှာပဲသူ့ကိုဆွဲချက်တင်ဖမ်းဆီးခဲ့တာပါဒါပေမဲ့သူကတော့ဒါကိုငြင်းဆိုပါတယ် I am falsely accused of making false statements အောက်လွှတ်တော်စုံစမ်းရေးကော်မတီရှေ့မှာမှသူ့ရဲ့ထွက်ဆိုချက်တွေကိုမှောင်ယွင်းစွာဖော်ပြပြီးသူဟာမှောင်ယွင်းစွာအဆက်ဆွဲခံခဲ့ရကြောင်းအဲ့ဒီချိန်ကသူပြောမှဆိုမှရှိခဲ့တယ်ဒါဟာတမင်တသက်မှားတာမျိုးမဟုတ်ကြောင်းပြောတော့ပါတချိန်ထဲမှာပဲ Trump Hotel နဲ့ပတ်သက်ပြီးနိုင်ငံခြားအရာရှိတွေလာပြီးတဲခိုတာဟာအကျိုးမြတ်ကိုမျှော်ကိုမှုတစ်ခုဖြစ်ဆက်ဆွဲမှုတွေနဲ့လည်းရင်ဆိုင်နေရတာပါPublic Citizen အဖွဲ့က Robert Weissman ကတော့ Saudi Arabia holding a big gala event at the Trump International Hotel. Trump International Hotel ကိုရနိုင်ငံတကာဟောဒီကြီးမှာ Saudi Arabia လူတွေကပွဲကြီးကျင်းပခဲ့ပါတယ်။ဒါကိုလည်းသမနာကစီးပါတယ်။ဒီလိုလူရက်တွေဟာတကယ်တော့ဖွဲ့စည်းပုံကမူလရေးဆွဲခဲ့တဲ့လူတွေစွရင်ခဲ့ရတဲ့စွရင်မှုဖြစ်ပါတယ်။ဒါကသမနာစီကအခွင့်အရေးကိုမျှော်ကိုပြီးနိုင်ငံခြားအစိုးရတွေကဒုစိုးလက်ဆောင်ပေးတဲ့အနေအထားဖြစ်ပါတယ်။အခုလိုဆက်ဆွဲချက်တွေကိုသမနာထရမ့်ကညှင်းဆိုပါတယ်။သူ့ရှင်နေတွေကတော့နိုင်ငံခြားအစိုးရတွေက Trump Hotel မှာတဲကျင်တဲ့အကြောင်းရင်းတွေအများကြီးရှိနေတာကြောင့်သမရစီကနေအခွင့်အရေးရဖို့မျှော်ကိုတယ်ဆိုတာအတွက်တက်တေပြဖို့ချက်ပါတယ်လို့ပြောပါတယ်။အခုလိုအခက်အခဲတွေတလှည့်ကြီးရှိနေချိန်မှာပဲ February 5ရက်နေ့မှာသမရဟာသူ့ရဲ့ဒုတိယအကြိမ်မြောက်နိုင်ငံတော်အခြေပြမိန့်ခွန်းကိုပြောကြားမှာဖြစ်ပါတယ်။